เดี๋ยวเข้ารีวิวไปมาเนาะมันแน่เพียงยาวเต็มแม้แต่ empty chair final exam สุดเลยเอโนฮอร่าสกาลีบาดีก้าเนาะ2023เนี่ยทั่วชิเกราผิดไปแล้ว suspense horror မျိုးซะสกาวา suspense horror มันโตเตยก้าสุดาแทกโกตุยแทตันอยู่อคันတွင်เนี่ยจောက်ผู้กองใน feeling โกคันซ่ามาบานอกပြီးတော့ဒီก้าတရေနေမဟုတ်ပဲねซုံးလို့အငွေတက်လေးလဲပါပါတယ်ရှုံမှချင်းเนาะဆန်ဆာထိမဲ့နေရာတွင်ねကာလာကဒီထက်ပုံမဲ့ဘူးအလားအလား60ရာခိုင်နှုန်းလောက်ရှိပါတယ်ဇလန်းကတော့သူ့အနေထားလေးနဲ့သူကြည့်ရမဆိုတဲ့အနေထားတစ်ခုမှရှိပါတယ်ဒီက2006ခုနှစ်ကထွက်ရှိခဲ့တဲ့ဇာတ်ကားကို reshoot ပြန်လုပ်ထားတဲ့ဇာတ်ကားလေးဖြစ်ပါတယ်။ IMDb 4.3 ရရှိထားတဲ့ဇာတ်ကားဖြစ်ပြီးတော့ကျွန်တော်ရဲ့ rating ကိုတော့5လောက်ပေးချင်ပါတယ်။ဖျော်ဖြေမှုကောင်းကောင်းပေးနိုင်မဲ့ဇာတ်ကားမလို့ပေါ့ပေါ့ပါပါပဲကြည့်ဖို့အကြံပြုချင်ပါတယ်။ဇာတ်လမ်းအချင်းကတော့အထက်တဲကျောင်းတစ်ခုမှာကျောင်းသားတွေစာမျိုးပွဲဖြစ်နေချိန်မှာကျောင်းသားလေးယောက်ကစာကိုချပြီးအပြင်ညှိချလို့အပြင်မှာထွက်ပြီးတော့တီးတန့်ဖြေခဲ့ရပါတယ်။သူတို့ထွက်သွားပြီးချိန်ကနေစပြီးတော့မိန်းစာမျိုးပွဲကန်တဲ့ကျောင်းသားတွေကတယောက်ပြီးတယောက်ပူကန့်မှုတွေဖြစ်ပြီးတော့ကိုကိုကိုနာအောင်လုပ်တဲ့သူနဲ့သူများကိုတတ်တဲ့သူနဲ့ခရောက်ခရက်တွေဖြစ်ကုန်ပါတယ်။ကျောင်းဆရာမကပယောကဆရာခေါ်လိုက်ပြီးတော့သူတို့မရောက်ခင်ဒီကျောင်းထဲကတယောက်ကိုမှပိတ်မထွက်ခဲ့ပါဘူး။ဒီကားမှာတော့ကျောင်းသားတွေကိုနှောက်ယှက်နေတဲ့အရာကဘာဖြစ်မလဲနဲ့ဘယ်သူတွေလွတ်မြောက်သွားနိုင်မလဲဆိုတာကိုကြည့်ရမှာပါ။